ဒီနေ့တော့ Photoshop မှာ Generative AI ကို free အသုံးပြုနိုင်မဲ့နည်းလမ်းလေးကို sharing လုပ်ပေးချင်ပါတယ်။အားလုံးသိကြတဲ့အတိုင်းပါပဲ Photoshop CC 2024 ထွက်လာတဲ့အချိန်ကစပြီးတော့ Generative AI ကို Adobe က free သုံးခွင့်မပေးတော့ပါဘူး။ Generative AI ကိုသုံးချင်တဲ့ဆိုရင်တော့လစဉ်ကြီးပေးရမှာဖြစ်ပါတယ်။ဒါပေမဲ့ Generative AI ကိုတရားဝင် free အသုံးပြုလို့ရမယ့်နည်းလမ်းလေးတစ်ခုတော့ရှိနေပါသေးတယ်။အဲ့ဒါကတော့ Adobe account တစ်ခုဖွင့်တာပဲဖြစ်ပါတယ်။ Adobe account ဖွင့်ဖို့အတွက်Gmail ဒါမှမဟုတ်တခြား email လိပ်စာတစ်ခုခုတော့လိုအပ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ကွန်ပျူတာကနေ web browser တစ်ခုခုကိုဖွင့်လိုက်ပါမယ်။ပြီးရင်တော့ Google မှာ Adobe ဆိုပြီးတော့ရိုက်ရှာလိုက်ပါမယ်။ဒါဆိုရင်ပထမအဆုံးပေါ်လာတဲ့ link ကိုနှိပ်လိုက်ပါမယ်။ဒီနေရာကိုရောက်သွားပြီဆိုရင်တော့ free trial ကိုနှိပ်လိုက်ပါ။ free trial ကိုနှိပ်လိုက်မယ်ဆိုရင်အခုလိုမျိုးပေါ်လာပါမယ်။ Individual, Business, Student and Teacher ဆိုတာရှိပါတယ်။အဲ့ဒီသုံးခုတွေကမှ Business ကိုရွေးလိုက်ပါမယ်။ Business ကိုရွေးလိုက်တဲ့အတွက်ကျွန်တော်တို့14ရက် free သုံးလို့ရမှာဖြစ်ပါတယ်။ပြီးရင်တော့ continue ကိုနှိပ်ပါ။ဒီနေရာမှာတော့ business email ဆိုတဲ့နေရာမှာ Adobe account လုံးဝမဖွင့်ဘူးသေးတဲ့ Gmail ဒါမှမဟုတ် email တစ်ခုခုကိုဖြည့်လိုက်ပါ။ first name နဲ့ last name နေရာမှာတော့ကိုကြိုက်တာကိုဖြည့်လို့ရပါတယ်။ company name မှာလည်းအတူတူပဲကိုကြိုက်တာဖြည့်လို့ရပါတယ်။ company size မှာလည်း option တွေကနေပြီးတော့မှကြိုက်တာကိုရွေးထည့်ပေးပါပြဿနာမရှိပါဘူး။ country and region ဆိုတဲ့နေရာမှာတော့ကျွန်တော်တို့ Spain ကိုရွေးပါမယ်။ဘာလို့လဲဆိုတော့အခြားနိုင်ငံတွေကိုရွေးလိုက်မယ်ဆိုလို့ရှိရင်အကောင့်မအောင်တာမျိုးဖြစ်တတ်ပါတယ်။ဒီမှာဆိုလို့ရှိရင် Spain နိုင်ငံကိုရွေးလိုက်တဲ့အတွက်လိပ်စာဖြည့်ပေးစရာလည်းမလိုတော့ပါဘူး။ဒါပေမဲ့ဖုန်းနံပါတ်လေးတော့ထည့်ပေးရပါမယ်။ဒါဆိုရင် Spain နိုင်ငံရဲ့ဖုန်းနံပါတ်တစ်ခုကို Google ကနေရှာကြည့်လိုက်ပါမယ်။ဒီဗီဒီယိုနဲ့အတူကျွန်တော် website လိပ်စာလေးထည့်ပေးထားပါတယ်။အဲဒီကနေပြီးတော့မှဖုန်းနံပါတ်တွေကိုတွားယူလို့လည်းရပါတယ်။ဒါဆိုရင်အခုတွေ့တဲ့နံပါတ်တွေကမှတစ်ခုကိုဆက်လက်လုပ်ပြီးတော့မှ copy ယူလိုက်ပါမယ်။ပြီးရင် business phone ဆိုတဲ့နေရာမှာ paste လုပ်ချလိုက်ပါမယ်။နံပါတ်ရဲ့အရှိဆုံးက country code ဖြစ်တဲ့34ကိုတော့ထည့်ထားပြီးသားဖြစ်တဲ့အတွက်ပြန်ဖြတ်လိုက်ပါမယ်။ပြီးရင် continue ကိုနှိပ်ပါမယ်။ဒီနေရာကိုရောက်ပြီဆိုရင်တော့ကျွန်တော်တို့က Adobe account ကိုမဖွင့်ရသေးတဲ့အတွက် account ဖွင့်လိုက်ပါမယ်။ email address နေရာမှာ automatic ဖြည့်ထားပြီးသားဖြစ်တဲ့အတွက်ထပ်ဖြည့်စရာမလိုတော့ပါဘူး။ password ကိုပဲကျွန်တော်တို့သတ်မှတ်ပေးရမှာဖြစ်ပါတယ်။ password ကိုသတ်မှတ်တဲ့နေရာမှာအနည်းဆုံး8လုံးရှိရပါမယ်။အဲဒီ password ထဲမှာစက်လုံးအကြီးတွေအသေးတွေနံပါတ်တွေရောပြီးတော့ပါနေရပါမယ်။ password ကို email လိပ်စာအတိုင်းပြန်ပေးလို့လည်းမရပါဘူး။ဒါဆိုရင်ကျွန်တော် password လေးဖြည့်လိုက်ပါမယ်။ပြီးရင်တော့ continue ကိုနှိပ်လိုက်ပါမယ်။ဒီနေရာကိုရောက်သွားပြီဆိုရင်တော့ first name တွေ last name တွေဖြည့်စရာမလိုတော့ပါဘူး။မွေးလမှာတော့ကိုကြိုက်တာကိုရွေးလို့ရပါတယ်။ year ကိုရွေးတဲ့အခါမှာတော့တစ်ချက်သတိထားပေးပါ။အခုရောက်နေတဲ့ခုနှစ်မှာကိုကအသက်18နှစ်ပြည့်ရမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်ကတော့လွတ်လွတ်ကင်းကင်းဖြစ်အောင်လို့1999လို့ပဲဖြည့်လိုက်ပါမယ်။ပြီးရင်တော့အောက်မှာ please contact me by email ကိုအမှန်ချစ်ပေးခဲ့ရပါမယ်။ပြီးရင်တော့ create account ကိုနှိပ်လိုက်ပါ။ဒီနေရာလေးမှာတော့ကျွန်တော်တို့က verification code ကိုဖြည့်ပေးရမှာဖြစ်ပါတယ်။ Adobe ကကျွန်တော်တို့ကို email ပို့လိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ email ကိုတွားပြီးတော့စစ်ဆေးကြည့်ပါမယ်။အခုဆိုရင် email ထဲမှာ verification code ဆိုပြီးတော့ Adobe ကပို့ထားတဲ့စာကိုတွေ့ပါပြီ။ဒါဆိုရင်ကျွန်တော်ဖွင့်ကြည့်လိုက်ပါမယ်။ဒီမှာဆိုလို့ရှိရင် code နံပါတ်က041398လို့ပို့ထားပါတယ်။ဒီ code ကိုစောစောကနေရာမှာတွားပြီးတော့မှပြန်ဖြည့်ပေးလိုက်ပါမယ်။အခုလိုမျိုးအစိမ်းအောင်လေးဖတ်ကနေပေါ်လာပြီဆိုလို့ရှိရင်တော့ကျွန်တော်ခဏလေးစောင့်လိုက်ပါ။ကဲဒါဆိုရင်တော့အခုလိုမျိုး thank you နဲ့အစိမ်းအောင်စာတန်းလေးပေါ်လာပြီဆိုရင်တော့ကျွန်တော်တို့ရဲ့ account အောင်သွားပါပြီ။ဒီ account ကိုသုံးပြီးတော့ကိုယ့်ရဲ့ set ထဲက Creative Cloud မှာ sign in ဝင်လိုက်မယ်ဆိုလို့ရှိရင် Photoshop Generative AI ကို14ရက်တိတိအခမဲ့စိတ်ကြိုက်သုံးလို့ရတော့မှာဖြစ်ပါတယ်။အကယ်၍ကိုယ့်ရဲ့ set မှာ Creative Cloud app မသွင်းထားသေးဘူးဆိုရင်တော့အရင်သွင်းဖို့လိုပါတယ်။အဲ့တော့ Google ကနေပြီးတော့မှ Creative Cloud download ဆိုပြီးတော့မှရိုက်ရှာလိုက်ပါ။ပထမဆုံးတွေ့တဲ့ link လေးကိုနှိပ်လိုက်ပါ။ဒါဆိုရင်ကိုယ့်ရဲ့ set မျိုးစားအောင်မှာမူတည်ပြီးတော့မှအခုလိုမျိုး auto download ကျလာပါလိမ့်မယ်။ကျွန်တော်ရဲ့ set က Mac ဖြစ်တဲ့အတွက် DMG file နဲ့ကျလာတာဖြစ်ပါတယ်။အကယ်၍ Windows set ဖြစ်မယ်ဆိုရင်တော့ exe file အနေနဲ့ရလာပါလိမ့်မယ်။ဒါကတော့အခုကျွန်တော်လက်ရှိသုံးနေတဲ့ Photoshop version CC 2024ဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်ကျွန်တော် sign in ဝင်ထားတဲ့ account က expire ဖြစ်နေတဲ့အတွက် Generative AI ကိုသုံးလို့မရတော့ပါဘူး။ကျွန်တော်လက်တွေ့ပြပါမယ်။အဲ့တော့ဒီမှာကျွန်တော် selection လေးတစ်ခုပေးလိုက်ပါမယ်။ပြီးရင် prompt မှာရိုးရိုးရှင်းရှင်းပဲ a cat လို့ရေးလိုက်ပါမယ်။ဒါဆိုရင်တော့အခုမြင်ရတဲ့အတိုင်းပါပဲ something went wrong ဆိုပြီးတော့မှ warning message လေးတစ်ခုတက်လာပြီးတော့ AI ကအလုံးမလုံးတာကိုတွေ့ရပါတယ်။အဲ့တော့ကျွန်တော်ကဒီ account ကို sign out လုပ်ပြီးတော့မှအခုအသစ်ဖွင့်လိုက်တဲ့ account နဲ့ပြန်ပြီးတော့မှ sign in ဝင်ကြည့်ပါမယ်
ပြီးရင်တော့ကျွန်တော် Creative Cloud application ကိုဖွင့်ပြီးတော့မှ sign in ဝင်လိုက်ပါမယ်အခုကျွန်တော် sign in ဝင်ပြီးသွားပြီဆိုတော့ Photoshop ကိုပြန်ဖွင့်ပါမယ်ဒီမှာဆိုရင်ကျွန်တော်အခုအသစ်ဖွင့်လိုက်တဲ့ Gmail account လေးကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင် Generative AI ကိုစမ်းသုံးကြည့်ရအောင်အဲ့တော့ new file ဖွင့်လိုက်မယ်ဘာမှမပြင်တော့ဘဲနဲ့ကျွန်တော်ဒီတိုင်းပဲ create ကိုနှိပ်လိုက်ပါမယ်ဒီမှာကျွန်တော် selection လေးတစ်ခုပေးလိုက်ပါမယ်ဒီနေရာမှာတော့ agree ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါပြီးတော့ရင်စောစောကလိုပဲ prompt မှာ accept လို့ရေးလိုက်ပါမယ်ဒါဆိုရင်တော့အခုမြင်ရတဲ့အတိုင်းပါပဲကြောင်ပုံလေးတွေထွက်လာပါပြီအဲ့တော့ဒီ account နဲ့ကျွန်တော်သုံးမယ်ဆိုလို့ရှိရင် generative AI ကို14ရက်တိတိသုံးလို့ရနေမှာဖြစ်ပါတယ်ဒီနည်းလမ်းကိုသုံးပြီးတော့မှကျွန်တော်တို့က14ရက်တခါ account တစ်ဖွင့်ပြီးတော့သုံးမယ်ဆိုရင်တော့ generative AI ကိုအမြဲတမ်းသုံးလို့ရတော့မှာဖြစ်ပါတယ်ဒါပေမဲ့ဒီနည်းလမ်းကဘယ်အချိန်ထိအလုပ်ဖြစ်နေမလဲဆိုတာကြေးသိမပြောနိုင်တဲ့အတွက်ရနေတော့မှယူထားပြီးတော့အကျိုးရှိရှိအသုံးချနိုင်ကြပါစေဗျာ